general ဆက်ပြီးတော့မှပု္ပ္ပာနံပါတ်4ကိုပြောချင်ပါတယ်ခေါင်းစဉ်ကမိဘကပါလဲဆိုတော့ထာဝရအသက်ဆိုတာပါလဲဆိုတော့မှမေးပါတယ်ကျွန်တော်ခုနကတော့ပြောနေတယ်ထာဝရအသက်ဘယ်ဘာသာတရားမှာဒီစကားလုံးကိုရှာတွေ့မှာမဟုတ်ပါဘူးဘယ်ဘာသာတရားရဲ့ပြည့်ညတ်ထဲမှာထာဝရအသက်ဆိုတာနဲ့ပတ်သက်ပြီးပြောထားမှာမဟုတ်ပါဘူးဒီမှာတမန်ကျမ်းစာထဲမှာသာလေထာဝရအသက်ဆိုတာကိုရှင်းရှင်းလင်းလင်းဖော်ပြပါတယ်အဲ့တော့ကျွန်တော်မေးတယ်တွေ့တဲ့ညီကိုတွေထာဝရအသက်ဆိုတာဘာလဲလို့မေးရင်ထာဝရဆိုတဲ့စကားနဲ့အသက်ကိုတွဲရထားတော့တချို့တွေကဘာဖြစ်လဲထာဝရအသက်ဆိုတာဘယ်တော့မှမသိတော့ဘူးအဲ့လိုမျိုးပြောတယ်တချို့တွေကလည်းထာဝရအသက်ဆိုတာငရဲကနေလွတ်တယ်။ကောင်းကင်နိုင်ငံသွားရတဲ့အရာဖြစ်တယ်အဲ့လိုမျိုးပြောတယ်။ဒါပေမဲ့ထာဝရအသက်ရဲ့တိကျတဲ့အနက်ဖွင့်ဆိုချက်ကတော့ယောဟန်7 အငယ်3မှာတွေ့ရပါတယ်။ယောဟန်7 3မှာဘာပြောလဲဆိုထာဝရအသက်ဟူမူကားမှန်သောဖျားသခင်တဆူဒီဖြစ်တော်မူသောကိုယ်တော်ကို၎င်းစေလွတ်တော်မူသောယေရှုခရစ်ကို၎င်းတိကျွမ်းခြင်းဒီလို့ဖော်ပြပါတယ်။တရားထူးဆန်းတဲ့ထာဝရအသက်ကိုယေရှုခရစ်တော်အနက်ဖွင့်တဲ့အခါမှာသူကိုယ်တိုင်ပြောတဲ့စကားတော်ထဲမှာဘယ်တော့မှမသေးတဲ့အရာလို့လည်းမပြောဘူး။ငရေကလွတ်ခြင်းခွင့်လို့လည်းပြောနေတာမဟုတ်ဘူး။ဒီလိုပြောလို့မဟုတ်ဘူးလို့ဆိုလိုတာမဟုတ်။ဒါပေမဲ့တိကျတဲ့ထာဝရအသက်ရဲ့အနက်ဖွင့်ဆိုချက်ကမှန်သောဘုရားသခင်ထာဝရဘုရားကိုတည်ခြင်းနဲ့စေလွတ်တော်မူသောယေရှုခရစ်တော်ကိုတည်ကျွမ်းခြင်းဆိုပြီးတော့မှသူကနှစ်မျိုးပြောတယ်အဲ့တော့ထာဝရအသက်ကိုတည်ကျွမ်းခြင်းနှစ်ခုနဲ့ပေါင်းစပ်ထားတယ်သဘောကဘာလဲဆိုတော့ထာဝရအသက်လို့ပြောလိုက်တဲ့အခါမှာတည်ကျွမ်းခြင်းနှစ်ခုပါတယ်အဲ့တည်ကျွမ်းခြင်းနှစ်ခုကမှန်သောဘုရားကိုတည်ခြင်းနဲ့ယေရှုခရစ်ကိုတည်ခြင်းဆိုပြီးတော့မှအဲ့နှစ်ခုရှိတယ်။ဒါဆိုရင်ထာဝရအသက်သည်ဘယ်တော့မှမသေးတော့ဘူးလို့ပြောတာမဟုတ်ဘူး။ထာဝရအသက်သည်ငရဲကလွတ်ခြင်းလို့ပြောနေတာမဟုတ်ဘူး။ထာဝရအသက်သည်တည်ခြင်းနှမျိုးလို့ပြောနေတာဖြစ်တယ်။ဒီလိုပြောတော့တကယ်ထာဝရအသက်ရသွားတဲ့သူကတော့တမလွန်မှာငရဲကလွတ်ပါတယ်။တကယ်ထာဝရအသက်ရတဲ့သူကတော့တည်ခြင်းတရားကနေအောင်မြင်ပါတယ်ဒါတော့မှန်ပါတယ်ဒါပေမဲ့ဘာကြောင့်လဲလို့ပြောရင်ထာဝရအသက်ဒီဟုသောဖခင်ကိုတည်ခြင်းကြောင့်ယေရှုခရစ်ကိုတည်ခြင်းကြောင့်ဆိုတဲ့အကြောင်းအရာတစ်ခုရှိမှန်သောဖခင်ကိုတည်ခြင်းကြောင့်ခရစ်တော်ကိုတည်ခြင်းကြောင့်ငရဲကလွတ်တဲ့တနည်းအားဖြင့်တမလွန်မှာဖခင်သခင်ထံသွားရမယ်တနည်းအားဖြင့်တည်ခြင်းကိုအောင်မြင်တယ်လို့ပြောလို့ရတယ်ဒါဖြင့်ဖခင်ကိုတည်ခြင်းနဲ့ခရစ်တော်ကိုတည်ခြင်းအကြောင်းနည်းနည်းလေးကျွန်တော်ကထပ်ရှင်းပြခြင်းပါတယ်။ဘာလဲဆိုတော့ဖခင်ကိုတည်ခြင်းလို့ပြောရင်သူကစိတ်ဝိညာဉ်အားဖြင့်နာမ်ဝိညာဉ်ဖခင်ကိုအဆက်အသွယ်ရခြင်းလို့ဆိုလိုတယ်။တနည်းအားဖြင့်ပြောရရင်ဖခင်သခင်ကိုတည်ကျွမ်းခြင်းဆိုတာကဖခင်နဲ့ကျွန်တော်နဲ့အဆက်အသွယ်ရတယ်။နောက်ပြီးတော့တော်ဆက်မှုခံစားရတယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့သိဖို့ကဘာလဲဆိုလို့ရှိရင်ဘုရားသခင်ကနာမ်ဝိညာဉ်ဖြစ်တယ်ဘုရားဖြစ်တယ်ဘုရားသခင်ကိုကိုးကွယ်တဲ့သူဟာနာမ်ဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်လို့ကျမ်းစာမှာဖော်ပြတယ်အဲ့တော့နာမ်ဝိညာဉ်ဘုရားသခင်ကိုနာမ်ဝိညာဉ်အားဖြင့်သာလေဆက်သွယ်လို့ရတယ်ဥပမာဆိုပါစို့စိတ်ကစိတ်ချင်းဆက်သွဲတယ်ခန္ဓာကခန္ဓာချင်းဆက်သွဲတယ်ထိုနည်းလည်းဝိညာဉ်ကဝိညာဉ်ချင်းဆက်သွဲတယ်ဖះနဲ့ဉာဏ်ဝိညာဉ်ဖြစ်သောဖះသခင်နဲ့ကျွန်တော်တို့နဲ့ကအဆက်အသွယ်ရသွားပြီတနည်းအားဖြင့်ပြောရရင်တာအဖြစ်တော်ဆက်သွားပြီဆိုရင်ဒါဟာဘယ်တော့မှခွဲခွာလို့မရတဲ့ဖြည့်ဆည်းပြလို့မရတဲ့တော်ဆက်မှုဖြစ်တယ်အဲ့ဒီတိကျွမ်းခြင်းပထမ
လိုတယ်အဲ့တော့ထာဝရသက်ဟာခရစ်တော်စီမှာရှိတယ်ယေရှုခရစ်တော်ကိုယရင်ထာဝရသက်ရတယ်အဲ့တော့ထာဝရသက်ရတဲ့သူဟာနံပါတ်1ဖျားကိုတိကျွမ်းတဲ့သူဖြစ်တယ်အဓိပ္ပာယ်မှာဖျားကိုတိကျွမ်းခြင်းသည်ဖျားသခင်နဲ့ဝိညာဉ်၌အဆက်အသွယ်ရခြင်းဒီနည်းအားဖြင့်ဖျားသခင်နဲ့တော်ဆက်ခြင်းဆိုတဲ့သားဖြစ်ခြင်းအခွင့်ကိုရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ရိုးရိုးလေးပဲခရစ်တော်ကိုရရင်ထာဝရသက်ရတယ်ထာဝရသက်ရရင်ဖျားသားဖြစ်တယ်ဖျားသားဖြစ်ရင်ဖျားနဲ့ဝိညာဉ်မှာအဆက်အသွယ်ရတယ်အဲ့တော့တော်ဆက်မှုဆိုတာကဓမ္မစကားရှိတယ်ဗျတောင်းစုပ်ပလုံးစုပ်တာပြည့်ရိုးထုံးစံရှိတယ်တဲ့သားစိုးသမီးစိုးပြည့်ရိုးထုံးစံမရှိဘူးတဲ့ကိုသားသမီးတွေမိဘကဘယ်တော့မှမပြစ်ပါဘူးစိုးနေရင်တော့မှငါအသွေးငါအသားငါမွေးထားတယ်ဆိုတဲ့အစိတ်ကကိုဘယ်တော့မှဖျောက်ဖျက်လို့မရမခေါ်ခြင်းသာရမယ်တဲ့မတော်ခြင်းရင်မရဘူးတဲ့အသွေးသားတော်ဆက်မှုဆိုတာကလေရှင်းရှင်းပြောရရင်ဒီနေ့ခေတ်လို့ DNA စစ်လို့ရတဲ့ခေတ်ကြီးမှာမတော်ဘူးလို့ပြောလို့မရတော်ကိုတော်တယ်အဲ့တော့ဘုရားခင်နဲ့ကျွန်တော်တို့နဲ့ကလည်းနံပါတ်1မှန်သောဘုရားကိုတည်ကျွမ်းခြင်းဆိုတဲ့အဲမှာကျွန်တော်တို့ကသားဖြစ်ရတဲ့အခွင့်နဲ့တော်ဆက်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မခေါ်ခြင်းသာရခြင်းရတယ်မတော်ခြင်းလို့မရဘယ်အထိတော်ဆက်သွားမလဲထာဝရအထိတော်ဆက်သွားတာထာဝရသက်ကိုရရင်ဖျားနဲ့ကျွန်တော်တို့ကထာဝရအထိသားသမီးဖြစ်ရတဲ့အခွင့်ကိုရသွားတာအမျိုးတော်သွားတာအဖေနဲ့သားဖြစ်သွားတာအဲ့ဒါကိုကျွန်တော်တို့ကဘယ်လိုနည်းနဲ့မှဖျက်တောက်လို့မရဘူးသို့တော့အဲ့ဒီတစ်ပိုင်းနဲ့တော့မရအောင်ဗျထာဝရအသက်မှာတော့နှစ်ပိုင်းပါတယ်တည်ခြင်းတစ်မျိုးပါတယ်တစ်မျိုးကဖျားမှန်သောဖျားကိုတည်ခြင်းနောက်တစ်မျိုးကတော့စေလွတ်တော်မူသောယေရှုခရစ်ကိုတည်ကျွမ်းခြင်းလို့ပြောတော့နောက်တည်ကျွမ်းခြင်းတစ်ခုကတွဲပါလာတယ်အဲ့ဒါပါလဲဆိုတော့ခရစ်တော်ကိုတည်ကျွမ်းခြင်းဒီနည်းအားဖြင့်ပြောရရင်ခရစ်တော်ကဲ့သို့သောသားတရံနဲ့တူသောအသက်တာကိုရရှိခြင်းလို့ကျွန်တော်အဲ့လိုပြောချင်တယ်ခမည်းတော်ကိုတည်ကျွမ်းခြင်းသည်တော်ဆမှုကိုရရှိခြင်းသားတော်ကိုတည်ကျွမ်းခြင်းသည်အသက်တာကိုရရှိခြင်းအဲ့နှစ်ခုပေါင်းဆက်ထားတာကိုထာဝရအသက်လို့ခေါ်တယ်ဗျအဲ့တော့ကျွန်တော်သားကကျွန်တော်နဲ့တူတယ်ဘာဖြစ်လို့တူလဲလို့မေးစရာဘာအကြောင်းမှမရှိဘူးဘာဖြစ်လဲကျွန်တော်သားဖြစ်နေလို့ကျွန်တော်နဲ့တူတာကဘာမှမဆန်းဘူးအဲ့တော့ငယ်မွေးကာလစားမှာဒီကလေးဟာဘယ်သူနဲ့တူလဲလို့လူတွေကစိတ်ဝင်စားကြည့်ကြတယ်မျက်ခုံးမျက်လုံးကအစနော်အမေနဲ့တူတာလားအဖေနဲ့တူတာလားခွဲခြားလို့မရအောင်အမေနဲ့တူလိုက်ဖေနဲ့တူလိုက်နဲ့မျက်နှာအမူအရာတွေကဖြစ်နေတာပဲဒါပေမဲ့အရွယ်ကြီးလာလေလေတဲ့အရွယ်ရလာလေလေနော်ကလေးကတဖြည်းဖြည်းနဲ့စကားပြောတာအမူအကျင့်အပြောအဆိုဒါတွေကသင်ပေးစရာမလိုပဲနဲ့သူ့ဟာသူမိဘတွေနဲ့တူလာတာအဲ့ဒါဘာရသွားတာလဲ तू ကအသက်ကိုကျွန်တော်တို့နော်ဘယ်လိုခေါ်မလဲကျွန်တော်တို့ဇနီးမောင်နှံအားဖြင့်အသက်ရှင်အသက်ဆိုတဲ့အရာလေးဖြစ်လာတဲ့အပြင်အသက်တာဆိုတဲ့ဒီကျွန်တော်တို့ ਨੇ တူတဲ့ဘဝလေးတစ်ခုသူရလာတယ်ဆိုတဲ့အဓိပ္ပာယ်ပဲအဲ့တော့ထာဝရအသက်ကလည်းအသက်ဒီအသက်ကဘာလဲလို့မင်းဖះနဲ့တော်ဆက်မှုဆိုတဲ့အသက်ရသွားတာအဲ့အသက်နဲ့အတူတော့ဘာတွဲပါလာလဲဆိုအသက်တာဆိုရဲခရစ်တော်နဲ့တူတဲ့နော်ခရစ်တော်ရဲ့တဏ္ဍာအတိုင်းဖြစ်လာစေတဲ့ဖရာသခင်ရဲ့သားသမီးပီတစေတဲ့အမှုအကျင့်တွေကလည်းတခါတည်းပေါ်လာတာအဲ့ဒါတွေကပါလာတာအဲ့ဒါတွေတဖြည်းဖြည်းနဲ့ပေါ်လာတာဒါကြောင့်မလို့ပူပန်စရာမလိုနော်ကလေးတယောက်ကိုမွေးတယ်ကိုယ်နဲ့မတူရုပ်ကလည်းမတူအသားရည်ကလည်းမတူအပြောဆိုတာလည်းမတူဆိုတေးကြတယ်ကိုယ်သားသမီးမဖြစ်နိုင်ဘူးကိုယ်သားသမီးသာဆိုရင်တော့အပြောဆိုမှုရာတွေအားလုံးကိုနဲ့တူးကိုတူမယ်ကိုရဲ့ဂျူနီယာဖြစ်နေမှပေးကြတယ်အဲ့ဒါကိုတန်တရားဖြစ်เสียမလို့သင်ပေးကြလည်းမလို့သူ့ဟာနဲ့သူဖြစ်လာတာ
ငါနဲ့တူရကောင်းလားလို့လည်းအပြစ်ပြောစရာမလိုအဲ့တော့ပြောချင်တာကဖျားသားသမီးဟာဖျားနဲ့တူမှာဟာတဘာဝပဲဖြစ်တယ်တူလဲတူဖို့ဖျားသခင်ကလည်းထာဝရအသက်ထဲမှာထည့်ပေးထားပြီးသားဖြစ်တယ်ဒါကြောင့်မလို့ဖျားသားသမီးဟာဖျားနဲ့မတူရကောင်းလားဆိုပြီးတော့ဒါကျွန်တော်တို့ကအပြစ်ပြောကြတာလေဖျားနဲ့တူနေပါလားလို့ဘယ်သူမှအပြစ်မပြောဒါပေမဲ့တခုရှိတာကတော့နော်မိဘကိုအိုးမဲ့တုတ်တဲ့သားဆိုတာတော့ရှိတယ်ကနော်မိဘအိုးမဲ့တုတ်တဲ့သားရှိတယ်အဲ့လိုသားမျိုးဆိုရင်တော့လေနော်တမီပေါက်တယောက်ထုံးပေါ့ဗျာနော်ဂျိုသမားတော့ဖြစ်မှာပေါ့သို့တော်လေညာတော့အဖြစ်တော့မျိုးရိုးကုံနဲ့နော်လူမအမျိုးတဲ့ကြက်မှာအယိုးဆိုတဲ့အတိုင်းပဲသူ့မျိုးရိုးနဲ့သူလာတာဆိုတော့တူနေမှာပဲလေအဲ့တော့ထာဝရအသက်လို့ပြောလိုက်ရင်ပြန်ချုပ်ကြည့်ချင်ပါတယ်တိကျင်နှစ်မျိုးရှိပါတယ်ပထမတိကျင်ကမှန်သောဘုရားကိုတိကျင်အဓိပ္ပာယ်ကဟန်ဆင်းရှင်ဘုရားသခင်နဲ့အဆက်အသွယ်ရခြင်းဘုရားသားဖြစ်ခြင်းကိုပြောတာပါဒုတိယတိကျင်ကစေလွတ်တော်မူသောယေရှုခရစ်ကိုသိခြင်းအဲ့ဒီသိခြင်းသည်ဘာလဲဆိုတော့ကျွန်တော်တို့ဘဝမှာဖရာသားကဲ့သို့နှုတ်ကပတ်တော်နဲ့အညီအသက်ရှင်ခွင့်ရခြင်းဖရာသခင်ရဲ့တဒံတော်အတိုင်းဖြစ်တည်လာခြင်းဆိုတဲ့သဘာဝကိုရသွားတာပါဒါဖြစ်ရင်ဖရာသခင်နဲ့အဆက်အသွယ်ရပြီးဖရာသားသမီးဖြစ်တဲ့သူတိုင်းဟာနောက်တစ်ပိုင်းဖြစ်တဲ့ဖရာသားကဲ့သို့အသက်ရှင်ခြင်းဆိုရဲခရိယံအသက်တာပဲပြောဖရာသခင်ရဲ့လိုတော်တိုင်းအသက်ရှင်နေပဲပြောဒီအရာတွေဟာသူ့တဘာဝနဲ့သူပါလာပြီးတော့မှတနေ့ထက်တနေ့ပေါ်လွင်လာတယ်ဆိုတာကိုတွေ့ရစေတယ်။ဟုတ်ဒီနေရာမှာတော့ကလေးတယောက်ဟာမိဘကမွေးဖွားလာပြီမဲ့ကျန်းမာရေးမကောင်းလို့နော်ကြီးထွားမှုမမှန်တာတွေအုံနောက်ဖွံ့ဖြိုးမှုမမှန်တာတွေနောက်ပြီးတော့မှဖြစ်တင်ဖြစ်ထိုက်တဲ့အရွယ်မှာဖြစ်တင်ဖြစ်ထိုက်တာဖြစ်မလာတာချွင်းချက်အနေနဲ့ရှိနိုင်ပါတယ်သို့တော်လည်းဘယ်မိဘကမှခြေမပါလို့လက်မပါလို့အုံနောက်မပြေလို့ဆိုပြီးတော့မှဘယ်သားသမီးတို့မှငါသားသမီးမဟုတ်ပါဘူးလို့မပြောပါဘူးသားသမီးဟာသားသမီးပါပဲတော်ဆက်တာကတော်ဆက်တာပါပဲတူတာမတူတာဆိုတဲ့အပိုင်းကတော့နောက်တစ်ပိုင်းချွင်းချက်အနေနဲ့မတူတာလည်းဖြစ်နိုင်တယ်မကြမ်းပါလို့လည်းဖြစ်နိုင်တယ်ကျောင်းမှာတန်ဆွမ်းတဲ့ကလေးတယောက်ကြီးထွားမှုကတော့အသေးစားတယ်ဒီမျိုးရိုးနဲ့ဒီဗီဇကတော့ပါလာစမြဲဖြစ်တယ်ဒါကြောင့်ချစ်တော်ညီကိုကျွန်တော်တို့ဟာခရစ်တော်ဒီဟူသောဖခင်ရဲ့သားတော်ယုံကြည်လက်ခံတဲ့အခါမှာထာဝရအသက်ကိုရတယ်လို့ပြောရင်ဖခင်သားဖြစ်တယ်ဒီဖခင်သားဖြစ်ခြင်းနဲ့တော်ဆက်မှုဟာထာဝရအထိသွားပြီးတော့ဘယ်သူမှဖြတ်တောက်လို့မရအောင်ဖယားသားဖြစ်ပြီဆိုတာနဲ့ဒုတိယတိကျွမ်းခြင်းဖြစ်တဲ့ခရစ်တော်နဲ့တိကျွမ်းခြင်းဒီဟုသောတမန်တရားအတိုင်းအသက်ရှင်ခြင်းထာဝရအသက်နဲ့ဆိုင်သောအမှုအကျင့်တွေအားလုံးဟာသူ့ဗီဇာနဲ့သူပါလာပြီးသားဖြစ်တယ်။ဒါတွေကလည်းအရွယ်နဲ့အလိုက်အချိန်ခါပေါ်မှာမူတည်ပြီးတော့မှရင့်ကျက်မှုပေါ်မူတည်ပြီးပေါ်လွင်လာမှာဖြစ်တယ်ဆိုတာကိုပြောချင်ပါတယ်။ဘုရားသားမို့လို့ဘုရားနဲ့တူတယ်ဆိုတာဟာတဘာဝပဲဖြစ်တယ်။ဒါဖြင့်ဖယားသားဖြစ်ဖို့နဲ့ဖယားနဲ့တူဖို့ကတော့ခရစ်တော်ကိုယုံကြည်လက်ခံပြီးထာဝရအသက်ကိုရလိုက်ဖို့ကအရေးကြီးပါတယ်ပြောချင်တယ်။ဒါကြောင့်မလို့ကျွန်တော်တို့မှာငကိုရှိပြီးသားမိဘကပေးလိုက်တဲ့အသက်လူအသက်ရှိသလိုလူအသက်မှာတော့ကျွန်တော်တို့ကကိုမိဘနဲ့တူတယ်အမေနဲ့တူတယ်အဖေနဲ့တူတယ်ဆိုတဲ့ဒီဇာတိဗီဇမျိုးရိုးကရှိပြီးသားဒါပေမဲ့ဒုတိယအသက်ကတော့ခရစ်တော်အားဖြင့်ရမယ်ထာဝရအသက်ကလည်းဖယားသခင်ရဲ့မျိုးရိုးနဲ့ဖယားသခင်ရဲ့ဗီဇကိုရပြီးတော့ထာဝရကိုတွားရမယ့်အရာဖြစ်တယ်အဲ့တော့ပထမအသက်ဖြစ်တဲ့မိဘကရတဲ့အသက်ကတော့တေခြင်းမှာလမ်းဆောင်ပြီးမြေကြီးကိုတွားရမှာဖြစ်ပေမဲ့ခရစ်တော်အားဖြင့်ရတဲ့ဒုတိယအသက်ဖြစ်တဲ့ထာဝရအသက်ကတော့ရရှိတဲ့နေ့ကစပြီးတော့ထာဝရအထိတည်တံ့ပြီးတော့မှထိုဘုရားသခင်နဲ့အမြဲမပြတ်ရှိနေမှာဖြစ်တယ်။ကောင်းကင်နိုင်ငံတော့ကျွန်တော်တို့ကောင်းကင်နိုင်ငံရောက်တာမဟုတ်ဘုရားကိုတွေ့ရမှာမဟုတ်ဒီမြေကြီးမှာပဲကိုက
ကျွန်တော်တို့ဟာထာဝရအသက်ကိုရနိုင်တယ်ရပြီးတာနဲ့ဖခင်နဲ့အဆက်အသွယ်ရပြီးတော့ဖခင်သားသမီးဖြစ်နိုင်တယ်ဖခင်သားသမီးဖြစ်တာနဲ့ဖခင်ရဲ့တဒံတော်နဲ့တူတဲ့အသက်ရှင်မှုပုံစံတွေဖြစ်လာပြီးနောင်ထာဝရကာလမှာလုံးလုံးတူပြီးတော့ဖခင်သခင်ကဲ့သို့ကျွန်တော်တို့တွေဟာဘုံတော်ထင်ရှားမှာဖြစ်တယ်ဆိုတာတွေ့ရတယ်။ညီကြီးပေါ်မှာတော့ကျွန်တော်တို့ကအမျိုးမျိုးသောစုံစမ်းခြင်းတွေအမျိုးမျိုးသောပြဿနာတွေကြားထဲမှာဖခင်သားဖြစ်သလားမဖြစ်သလားဆိုတော့ခံမှန်းရခက်ချင်ခက်နေမယ်။ဒါပေမဲ့သိကြတာတခုကတော့ယေရှုကိုယုံရင်တော့ဒါဖခင်သားဖြစ်တာသိကြတယ်။ဖခင်သားဖြစ်တဲ့သူတယောက်ဟာဘယ်တော့မှဖခင်သခင်ရဲ့မျိုးရိုးပီစားနဲ့ကင်းလွတ်တော်မှာမဟုတ်ဘူးဆိုတော့နားလည်စေချင်ပါတယ်။အဲ့ဒါထာဝရအသက်ပါလဲဆိုတာကိုစံစာအဖြစ်ကျွန်တော်သိစေတာအကြောင်းဖြစ်တယ်လို့ပြောပြချင်ပါတယ်။